ကရင်မြို့သားစီယုံ KNU အုပ်ချုပ်နယ်မြေဖြစ်တဲ့မြောင်လေးပင် KN တပ်မဟာ3နဲ့ဒူပလာယာ KN တပ်မဟာ6ထဲမှာစစ်ကောင်စီတပ်ကကြီးကျောင်းနဲ့လေကျောင်းပေါင်းပြီးအပြင်းထန်ထိုးစစ်ဆင်နေတယ်လို့ KNU နဲ့နယ်မြေဒေသခံတွေစီကနေသိရပါဗျ။ KNU ဒူပလာယာ KN တပ်မဟာ6နယ်မြေဖြစ်တဲ့မြောက်ရီဝော်လီကားလမ်းပေါ်ကတုံထက်ခွေနေရာနဲ့အနီးဝန်းကျင်မှာဒီကနေ့ဩဂုတ်လ23ရက်နေ့မနက်ပိုင်းကစပြီးစစ်ကောင်စီတပ်ကလေကျောင်းအဆက်မပြတ်ဘုံကျဲတိုက်ခတ်နေတယ်လို့မြေပြင်ကနေလည်းလက်နက်ကြီးတွေပစ်ခတ်ပြီးထိုးစစ်ဆင်နေတယ်လို့ KNLA ပူပေါင်းတာဝန်ရှိသူတွေကပြောပါတယ်။စစ်ကောင်စီတပ်နဲ့ Cobra စစ်ကြောင်းတို့ကြားတိုက်ပွဲပြင်းထန်နေတဲ့မြောက်ရီဝော်လီတုံထက်ခွေနေရာကိုစစ်ကောင်စီတပ်ကညနေ3နာရီအချိန်ထိဘုံကျဲတိုက်ခတ်မှုတွေဆက်တိုက်လှုံ့ဆော်နေတာပါ။မြောက်ရီဝော်လီကားလမ်းပေါ်ကတုံထက်ခွေနေရာတဝိုက်ကိုစစ်ကောင်စီတပ်ကပြီးခဲ့တဲ့ဇူလိုင်9ရက်နေ့ကစပြီးဒီကနေ့အချိန်ထိတလကျော်ကြာထိုးစစ်ဆင်မှုတွေပြုလုပ်ခဲ့ပေမယ့်အကြမ်းဆုံးများပြားခဲ့သလိုစစ်ကောင်စီတပ်ဖွဲ့ဝင်တချို့ကလည်း Cobra စစ်ကြောင်းထံလက်နက်ချအလင်းဝင်ရောက်တာတွေလည်းရှိနေတာဖြစ်ပါတယ်။ဒါအပြင်ဒီကနေ့ဩဂုတ်လ23ရက်နေ့မနက်9နာရီကျော်အချိန်ကလည်း KNU ညောင်လေးပင်ခရိုင်တပ်မဟာ3အုပ်ချုပ်နယ်မြေဖြစ်တဲ့မုံမြို့နယ်ကနဆိုးပင်ကျေးရွာအနီးမှာ KNLA တပ်ရင်း၈နဲ့စစ်ကောင်စီတပ်တို့ကြားမိနစ်40ကြာတိုက်ပွဲဖြစ်ပွားခဲ့ပြီးမနက်9နာရီ20မိနစ်မှာတော့စစ်ကောင်စီဘက်ကကနဆိုးပင်ကျေးရွာပေါ်ရဟတ်ရင်နဲ့လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ကရဟတ်ရင်နဲ့ကျေးရွာတွေအပေါ်လာရောက်ပစ်ခတ်မှုကြောင့်အင်ဂျင်200ကျော်ရှိပြီးလူဦးရေ1100ကျော်ရှိတဲ့ကနဆိုးပင်ကျေးရွာထဲကပြည်သူလူထုတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတာပါ။စစ်ကောင်စီဟာငြိမ်းချမ်းရေးကိုအကြောင်းပြပြီးလက်ရှိမှာတိုင်းဒေသလက်နက်ကိုင်အဖွဲ့တွေကိုတွေးဆုံဆွေးနွေးဖို့ဖိတ်ခေါ်တွေးဆုံစဉ်တဖက်မှာလည်း KNU အပါအဝင်တိုင်းဒေသနယ်မြေတွေတချို့မှာထိုးစစ်ဆင်မှုတွေအဆက်မပြတ်ပြုလုပ်နေပါတယ်။